မင်္ဂလာပါခင်ဗျာ2020ပြည်နှစ်အေပြီလ2ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေပူချိန်အခြေအနေများကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်နဲ့တနင်္လာရီတိုင်းဒေသကြီးတို့မှာအေပြီလရဲ့ပုံမှန်ဝင်ကျင်တော့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်အထိနဲ့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမောင်လေးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအေပြီလရဲ့ပုံမှန်ဝင်ကျင်တော့ထက်1ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့အေပြီလရဲ့ပုံမှန်ဝင်ကျင်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့နေပူချိန်များမှာဘော်လခဲမြို့မှာ42ဒီဂရီစင်တီဂရိတ်ရမဲသိမ်းမြို့တတဦးလေချောင်းမိုးလေဝသ6မြို့မကွေးမြို့အောင်လံမြို့တောင်တွင်းချင်းမြို့နဲ့တောင်ကုန်းမြို့တို့မှာ41ဒီဂရီစင်တီဂရိတ်စီလိုဖြစ်ကြပါတယ်။ဒီကနေ့နေ့လေတနင်္လာရီချိန်မိုးလေဝသဂျူရုမှဖန်အောင်ရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်နှင်းငယ်မှာတိမ်အထင်တင်ဖြစ်လွန်နေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်ကင်းစင်တလာကိုရှိနေပါတယ်မြန်မာနိုင်ငံဘက်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာတိမ်နှင်းငယ်မှာတိမ်အထင်တင်ဖြစ်လွန်နေပြီးကြံဒေသတွေမှာတိမ်အနှင်းငယ်ဖြစ်လွန်နေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းအားရှုံနေနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်နှင်းငယ်မှာတိမ်အထင်တင်ဖြစ်လွန်နေပြီးကြံဘင်္ဂလားပင်လယ်အော်မှာအများအားဖြင့်တည်ရနေပါတယ်။မြမပင်လယ်ပြင်မှာလည်းလိုင်းနှင်းငယ်မှာအထင်တင်ရှိပါမယ်။လိုင်းမြင်မှာမြမကင်မရာတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ဘီမှ6ဘီကန်ရှိနိုင်ပါတယ်။မနှက်ဖြန်နက်နက်ထီခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးနှင်းငယ်ထိစောင်းရနိုင်ပြီးချင်းပြည်နယ်ရခိုင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမောင်လေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်နဲ့တနင်္လာရီတိုင်းဒေသကြီးတို့မှာတိမ်အထင်တင်ဖြစ်တော့ကမကွေးတိုင်းဒေသကြီးနေပြည်တော်၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာအများအားဖြင့်တာရပါမယ်။အခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလည်းဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ ပြည်တော်နဲ့ဤတဝိုက်တို့မနှက်ဖြန်နက်နက်ထိခမန်းချက်မှာအများအားဖြင့်တရားပြီးအမြင့်ဆုံးပုံချိန်မှာ40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်ဤတဝိုက်တို့မနှက်ဖြန်နက်နက်ထိခမန်းချက်မှာလည်းအများအားဖြင့်တရားပြီးအမြင့်ဆုံးပုံချိန်မှာ38ဒီဂရီစင်တီဂရိတ်100ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။မ
mandalay nyo na ni ruwa itu menap sen nenek di kaman sama tayen tayen pelang bi mian zang bujai ma tongsa gu degree centigrade tayan degree Fahrenheit sih nama le nani ya itu kaman segaroh sekarang ni dah jadi tapai tenen ni dah jadi kecimpi nenek cimpi nero ma ni ya kuaja mudah cium suanai mare kamyah.